အာဆီယံရဲ့လှုပ်ဆောင်မှုတွေကိုအယုံကြည်မရှိဘူးဆိုပြီးတော့ပြီးခဲ့တဲ့ဒီဂျွန်လအစောပိုင်းမှာလုပ်ခဲ့တဲ့သင်းစာရှင်းလင်းပွဲမှာဒုဝန်ကြီးဦးမှုဆောင်ကိုရိုင်းပြောထားတာရှိပါတယ်။ဒါပေမဲ့ကုလသမဂ္ဂနဲ့နိုင်ငံတကာအတိုင်းအဝန်ဘက်ကကြတော့အာဆီယံရဲ့ပုံတဘောတူညီချက်၅ချက်အတိုင်းသွားဖို့ဆိုပြီးတော့ပြောနေပါတယ်ဗျ။ဒီတော့အန်ယူဂျီအနေနဲ့အာဆီယံရဲ့လမ်းကြောင်းကိုလက်ခံဖို့ရှိပါလားခင်ဗျ။အာဆီယံ2ကိုဆိုလဲအရန်ယူဆုဖ်နဲ့ရောတွေ့ဆုံဆွေးနွေးသွားဖို့အစီအစဉ်ရှိပါလားခင်ဗျ။ဟုတ်ကျွန်တော်ဟိုလောကပဲဟိုပြီးခဲ့တဲ့ရက်တွေကပဲပေါ့နော်ဒါအားလုံးလက်တွေ့မှာပါဒီ IPA ပေါ့အာဆီယံပါတီမန်များညီလာခံမှာဒါစစ်ကောင်စီရဲ့ကုသလတူကိုဒါလေးလာသူပြတ်တက်ခွင့်ပြေးခဲ့တယ်ပေါ့နော်အဲ့ဒီမှာကျွန်တော်တို့ CRPH ကလည်းဒါဟိုကုသလနေတဲ့တင်သွင်းခဲ့တာရှိတယ်အဲ့တော့ CRPH ကတင်သွင်းဖို့လက်မခံခဲ့ဘူးပေါ့လေအဲ့တော့ဒါစဉ်းစားကြည့်မယ်ဆိုလို့ရှိရင်ဒါစစ်ကောင်စီဆိုတာဒီလွတ်တော်ဟိုကျွန်တော်တို့အစည်းအဝေးကျင်းပဖို့ကိုပိတ်ပင်ခဲ့တဲ့အဖွဲ့အစည်းဖြစ်ပါတယ်အဲနောက်တစ်ခုကပြီးခဲ့တဲ့ရွေးကောက်ပွဲရလဒ်တွေကိုဒါဖျက်ဆီးခဲ့တဲ့ဖျက်သိမ်းခဲ့တဲ့အဖွဲ့အစည်းဖြစ်ပါတယ်တတိယဖြစ်ပြောမယ်ဆိုလို့ရှိရင်ဒီမိုကရေစီကိုဖျက်ဆီးဖို့ကြိုးစားနေတဲ့အဖွဲ့အစည်းဖြစ်ပါတယ်အဲဒီလိုအဖွဲ့အစည်းရဲ့ကိုယ်စားလှယ်တစ်ခုလေ့လာသူဖြစ်တက်ခွင့်ပြုပြီးတော့ဒါ CRPH လိုမျိုးပြီးခဲ့တဲ့ရွေးကောက်ပွဲရလဒ်ကိုဒါတရားဝင်ကိုယ်စားပြုတဲ့အဖွဲ့အစည်းရဲ့ကိုယ်စားလှယ်တွေကိုတော့ဒါလက်မခံဘူးဆိုတဲ့ဟာပေါ့နော်ဒါနဲ့ပတ်သက်ပြီးတော့ဟိုဒါစဉ်းစားကြရတော့ရှိပါတယ်အဲ့တော့ပြောမယ်ဆိုလို့ရှိရင်ဒါကဒါဘရူနိုင်းနိုင်ငံရဲ့ဘရူနိုင်းနိုင်ငံ ACP ချင်းပတ်တဲ့တကြဘရူနိုင်းရဲ့ဒါအလက်ကြောင့်ဥက္ကဋ္ဌပေါ့ဒါဥပဒေပြုကောင်စီဥက္ကဋ္ဌအတည်ပြီးတော့ဒီလိုမျိုးဆောင်ရွက်တယ်လို့ကျွန်တော်တို့သိရတယ်အဲ့တော့တစ်ဆက်တည်းဆက်ဆက်ပြီးတော့စဉ်းစားကြရရှိတာကအခုဒါအာဆီယံရဲ့အထူးကူတယ်ပေါ့ Special Envoy ကလည်းဒါဘရူနိုင်းနိုင်ငံရဲ့ဒါဒုတိယနိုင်ငံသားရေးဝန်ကြီးပေါ့လေဖြစ်နေတာကိုတွေ့ရတယ်ပေါ့လေအဲ့တော့ကျွန်တော်တို့ကဒီအာဆီယံရဲ့ဒီကောင်းဆောင်များရဲ့အစည်းအဝေးဒါ5 point consensus ပေါ့လေဒီအချက်၅ချက်သဘောတူညီချက်ထဲမှာလည်းပါပါတယ်အဲ့တော့ဒါအထူးကိုယ်စားလှယ်ကိုခန့်ရမယ်ပြီးတဲ့အခါကျတော့သက်ဆိုင်တဲ့သူအားလုံးနဲ့ဘောနော်သက်ဆိုင်တဲ့သူအားလုံးဒါ all parties consent ဆိုပြီးတော့ပါတာရှိပါတယ်အဲ့တော့ဒီသက်ဆိုင်တဲ့သူအားလုံးနဲ့ထိတွေ့ပြီးတော့မှဒါပြဿနာကိုဖြေရှင်းဖို့စူးစမ်းရမယ်လို့ဟိုပါထားတာရှိတဲ့အခါကျတော့ကျွန်တော်ဒီအချက်ကိုလည်းဒါစောင့်ကြည့်ရမယ်အနေထားရှိပါတယ်ဘာလို့လဲဆိုတော့ဒီသက်ဆိုင်ဥပမာပြင်တယ်မြန်မာပြည်ထဲကိုအခုသွားမယ်လို့ကြားတယ်ကြားတဲ့အခါမှာပြီးခဲ့တဲ့ခေါက်ကလည်းဒါဟိုဘရူနိုင်းနိုင်ငံသားဝန်ကြီးတွေနဲ့တစ်ခေါက်သွားထားတာကိုကျွန်တော်တို့သိရပါတယ်အဲ့ဒီမှာလည်းတခြားသက်ဆိုင်တဲ့သူတွေနဲ့တွေ့ဆုံခဲ့တာကိုမတွေ့ရဘူးပေါ့နော်အခုဒီတစ်ခေါက်လည်းဘယ်လိုလဲပေါ့ဟိုဒီစစ်ကောင်စီနဲ့ပဲတွေ့ပြီးပြန်လာမလားပေါ့နော်ဟိုအ ਨੇ ဆုံးအပြစ်ကျွန်တော်တို့ရဲ့ခေါင်းဆောင်တွေဖြစ်တဲ့ဒါအတိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်တို့သမ္မတဦးဝင်းမြင့်တို့အစရှိတဲ့ကျွန်တော်တို့ဒီသက်ဆိုင်သူတွေပေါ့ဘုဘတွေ့ဆုံခွင့်ရမလားဒါတွေလည်းကျွန်တော်တို့တည်တည်ချာချာစောင့်ကြည့်ရမှာဖြစ်ပါတယ်နောက်တစ်ခုကယုံကြည်မှုနဲ့ပတ်သက်ပြီးကျွန်တော်ပြောရမယ်ဆိုလို့ရှိရင်ပြီးခဲ့တဲ့ရက်ပိုင်းကဒီ writer နဲ့ဒီ interview တစ်ခုပါပေါ့လေ Vivian Balakrishnan ဒီစင်ကာပူရဲ့နိုင်ငံသားရေးဝန်ကြီးကပြောသွားတာရှိပါတယ်အဲ့ဒါပါလဲဆိုတော့အာဆီယံနဲ့ပတ်သက်ပြီးတော့ဒါဒီပျော်လင့်ထားသလောက်ပေါ့ဟိုထိထိကျကျအောင်တည်းမြေမြေဆက်ဆက်လုပ်နိုင်ပဲလို့သူမထင်ဘူးလို့ပြောခဲ့တာရှိပါတယ်အဲ့တော့ကျွန်တော်လည်းသူနဲ့သဘောထားတိုက်ဆိုင်ပါတယ်ဒီအာဆီယံကဒီထိထိကျကျအောင်နဲ့မြန်မာဆက်ဆံလုပ်နိုင်မယ်လို့ကျွန်တော်မပြောတင်ပါဘူးဒါကျွန်တော်လည်းဟိုအရင်တုန်းကလည်းကျွန်တော်ပြောထားခဲ့တာရှိပါတယ်ဟိုဒါပေမဲ့လို့လည်းဒါကျွန်တော်တို့အနေနဲ့ကတော့ဟိုဒီအထူးကိုယ်စားလှယ်နဲ့တကယ်လို့များကျွန်တော်တို့ကိုတွေ့ဆုံလာမယ်ဆိုရင်တော့ဟိုတွေ့ဆုံပြီးတော့ဆွေးနွေးဖို့ဟိုအစဉ်သက်ရှိပါတယ်ဒါကျွန်တော်တို့ဟိုသူနဲ့စကားပြောဖို့လည်းကျွန်တော်တို့အစဉ်သက်ရှိပါတယ်ဟိုတစ်ဖက်ကလည်းဒါတို့အနေနဲ့ဒီအာဆီယံအနေနဲ့ပေါ့လေဒီအထူးကိုယ်စားလှယ်နဲ့တူတူလုပ်ဆရာရှိတဲ့လုပ်ပိစာတို့တို့ဆောင်ရွက်နေတယ်လို့ပဲသဘောထားပါတယ်တစ်ဖက်ကလည်းကျွန်တော်တို့အနေနဲ့ပေါ့လေကျွန်တော်တို့လုပ်ဆရာရှိတဲ့ကိစ္စကိုကျွန်တော်တို့ဘာသာကျွန်တော်လုပ်သွားမယ်လို့ပဲဒီတိုင်းပဲသဘောထားပါတယ်ဒါနဲ့တစ်ဆက်တည်းပဲပေါ့လေဒီစက်တင်ဘာလမှာလုပ်မယ်ကုလသမဂ္ဂအထွေထွေညီလာခံအတွက်မြန်မာကိုယ်စားပြုတန်မတ်ကြီးရဲ့အမြင့်ဆင်းကိုတင်သွင်းရမှာဆိုတော့အန်ယူဂျီအစိုးရရဲ့ဒီအတွက်ပေါ့နော်အန်ယူဂျီအစိုးရကဘယ်သူတွေကိုယာထားလဲခင်ဗျဆိုဆိုကပဲဒီမဟာမိတ်နိုင်ငံတွေနဲ့ထိတွေ့ဆက်ဆက်နေရဆိုပြီးပြောပါတယ်အဲ့ဒီနိုင်ငံတွေကဟောဘယ်နိုင်ငံတွေဖြစ်မလဲခင်ဗျကုလသမဂ္ဂအထွေထွေညီလာခံနဲ့ပတ်သက်တဲ့ကိစ္စပေါ့ဒါလည်းကျွန်တော်ဟိုရှင်းတော့ဟိုရှင်းပြထားပြီးပါပြီအဲ့တော့ကျွန်တော်တို့ဆောင်ရွက်နေတဲ့ကိစ္စတွေအားလုံးကိုဒါဟိုဆောင်ရွက်နေတာရှိပါတယ်အသေးစိတ်ကတော့ပဲနိုင်ငံတွေနဲ့တွေ့တယ်ဆိုတဲ့ကိစ္စတွေကတော့ဒါဟိုအသေးစိတ်တော့ကျွန်တော်ပြောဖို့တော့မရှိသေးပါဘူးဒါပေမဲ့ကျွန်တော်တို့ဟိုပြင်ဆင်စရာရှိတာဥပမာအဖြစ်ဒါဥပပညာရှင်တွေပေါ့နော်ဟိုသက်ဆိုင်အောင်ကျွမ်းကျင်လာတဲ့လူတွေနဲ့တိုင်ပင်ညီနိုင်ပြီးတော့ဟိုဆောင်ရွက်နေတာရှိပါတယ်အဲ့တော့ကျွန်တော်တို့ဟို
တေးကြတာပြောရမယ်ဆိုရင်ဒါစောစောပြောခဲ့တဲ့ကိစ္စကိုပဲထပ်ပြောရမယ်ဆိုလို့ရှိရင်တော့ဒါစစ်ကောင်စီနဲ့ကုလသမဂ္ဂထရီဂျီလာကမှာဟိုတရားဝင်ကိုစားပြုမှုကလုံးဝရရှိမှာမဟုတ်ပါဘူးဒါတော့ကျွန်တော်တို့ကြိတ်သေးပါတယ်ဒီအတွက်ကိုလည်းကျွန်တော်တို့စ조사ဆောင်ရနေပါတယ်ဒါကိုကျွန်တော်တို့ဟိုတိတိကျကျတော့ပြောနိုင်ပါတယ်ဟုတ်ကဲ့စစ်ကောင်စီကထိုးပစ်နေတဲ့ကာကွယ်ဆေးကိုဗစ်ကာကွယ်ဆေးအစီအစဉ်တွေနဲ့ပတ်သက်လို့အန်ယူဂျီရဲ့သဘောထားအမြင်သိချင်ပါတယ်ခင်ဗျာပြည်သူတွေအနေနဲ့ထိုးတင်လားမထိုးတင်လားဆိုတာအန်ယူဂျီရဲ့ယက်တိချက်သိချင်ပါတယ်ခင်ဗျာဒါကတကယ်တမ်းတော့ဟိုစကာကွယ်ဆေးဆိုဒီမှာဆေးထိုးတာရောအတူတူပါပဲဆေးကုသမှုတွေအားလုံးက right ဖြစ်ပါတယ် human right ဒါက right to health right to vaccine ဖြစ်ပါတယ်ဒါဟာလူတိုင်းလူတိုင်းရဲ့ရပိုင်ခွင့်ပဲဖြစ်ပါတယ်ဆေးဆိုဒီမှာကာကွယ်ဆေး right to vaccine ဖြစ်တဲ့အတွက်လူတိုင်းလူတိုင်းဟာဆေးထိုးပိုင်ခွင့်ရပိုင်ခွင့်ရှိပါတယ် own decision ဆုံးဖြတ်ပိုင်ခွင့်ရှိပါတယ်ဒါဟာတဦးတယောက်ချင်းစီရဲ့ rider ဖြစ်တဲ့အတွက်ဒါနဲ့ပတ်သက်ပြီး NU ရဲ့သဘောထားကကျွန်တော်တို့ကြေညာထားပြီးသားဖြစ်ပါတယ်ပြည်သူတိုင်းပြည်သူတိုင်းကျန်းမာရေးစောင့်ရှောက်မှုရရမယ်ပြည်သူတိုင်းပြည်သူတိုင်းကာကွယ်ဆေးထိုးဖို့ရရမယ်ဆိုတာကိုကျွန်တော်တို့ကြေညာထားပြီးသားဖြစ်တယ် transparent ဖြစ်ရမယ်ဒါနဲ့ပတ်သက်ပြီးပွင့်လင်းမြင်သာစွာဖြစ်ရမယ်ဆိုတာလည်းကျွန်တော်တို့ကြေညာထားပြီးသားဖြစ်ပါတယ်ဆိုတော့အဲ့ဒါအကြောင်းဒီဟာနဲ့ပတ်သက်ရင်ကျွန်တော်တို့ NUG အနေနဲ့ဒါဘာမှပြောစရာမရှိဘူး။ဒါပေမဲ့ NUG ကဒါနဲ့ပတ်သက်ပြီးစ조사နေတာလည်းရှိတယ်။ကျွန်တော်တို့ COVID third wave မပေါ်ခင်နဲ့ကကျွန်တော်ဒါပြောထားပြီးသားပါ။ကျွန်တော်ကြေညာထားပြီးသား February လတတိယပတ်ခနဲ့ကကျွန်တော်တို့ဒီနိုင်ငံတကာအဖွဲ့အစည်းတွေနဲ့ဒီကာကွယ်ဆေးရဖို့လုပ်နေခဲ့တယ်။ဒါကြောင့်လည်းအခုဆိုရင်ကျွန်တော်တို့ Pfizer vaccine 4 million နဲ့တော့ကျွန်တော်တို့ဒီSinovac 2.2 million ကို Covax နဲ့ရဖို့ရှိတယ်။ဒါအပြင်တကယ်တော့ဒေါအောင်ဆန်းစုကြည်ဒီ NLD လက်ထက်တုန်းကဝယ်ထားတဲ့အိန္ဒိယကနေဈေး 15 million ရဖို့ရှိတယ်။အဲ့ဒါတွေကိုကျွန်တော်တို့တောင်းဆိုထားတာဖြစ်ပါတယ်။ဆိုတော့ဒါအပြင်ခုလဲကျွန်တော်တို့ဒီလှူတဲ့တိုင်းပြည်တွေကနေရတဲ့ဈေးတွေလည်းကျွန်တော်တို့ဒါရရှိနေပြီဖြစ်တယ်။ဆိုတော့အဲ့ဒါတွေကျွန်တော်တို့ဟိုထိုးဖို့ဒါအစီအစဉ်ဖြစ်ပါတယ်။ကျွန်တော်အနေနဲ့ခုနကာကွယ်ဆေးထိုးတာကိုထိုးနေတဲ့အစီအစဉ်တွေနဲ့ပတ်သက်ရင်တကယ်တော့ဒီဆေးထိုးနေတဲ့အစီအစဉ်တွေဟာတကယ်ကိုကျွန်တော်တို့မှအဦးဆုံးအစီအစဉ်တော့စီစဉ်ခဲ့တဲ့ vaccine roll out plan ဆိုတာရှိတယ် vaccine deployment plan ဆိုတာရှိတယ်အဲ့ဒီလိုမျိုးစနစ်တကျ WHO တို့ဘာလို့လဲအတိအမှတ်ပြုထားပြီးကျွန်တော်တို့သဘောတူပြီးသားအစီအစဉ်အတိုင်းထိုးရမှာဖြစ်ပါတယ်အဲ့ဒီလိုမျိုးမထိုးခဲ့ရင်ကျွန်တော်တို့ဒီစီးကြောင်အာနိသင်နဲ့ကာကွယ်မှုရရှိဖို့အတွက်တိုင်းပြည်အနေနဲ့ပြည်သူလူထုအနေနဲ့ဒီကိုဗစ်ကာကွယ်မှုရရှိဖို့မှာကျွန်တော်တို့ထိခိုက်မှာဖြစ်ပါတယ်တကယ်တော့ဒီထိုးနေတဲ့အစီအစဉ်ကအဲ့ဒီလိုပုံစံမျိုးထိုးတာမဟုတ်တဲ့အတွက်ကျွန်တော်တို့ခုနကလိုတနိုင်ငံလုံးအတိုင်းအတာအနေနဲ့ဒီကိုဗစ်ကာကွယ်မှုရရှိဖို့အတွက်ခဲဖြစ်နိုင်ငယ်လို့ကျွန်တော်တို့ဒါကိုမြင်ပါတယ်အပြင်စီးထိုးတဲ့အခါမှာကျွန်တော်တို့အခုတွေ့နေရတဲ့ pressure jet တွေရတကယ်ကိုစနစ်တကျထိုးနှံနိုင်ခြင်းမရှိတဲ့နေရာတွေအများကြီးဖြစ်နေတာကိုတွေ့ရတဲ့အတွက်ကျွန်တော်အနေနဲ့တော့ဒါနဲ့ပတ်သက်ပြီးကျွန်တော်ပြည်သူလူထုရောကျွန်တော်တို့တနိုင်ငံလုံးရောကိုဗစ်ကာကွယ်မှုရရှိဖို့အတွက်အခက်အခဲဖြစ်နိုင်တယ်လို့ကျွန်တော်အနေနဲ့ပြောကြားခြင်းပါကျေးဇူးတင်ပါတယ်ကျွန်တော်တို့ဒီကာကွယ်ဆေးကိုကျွန်တော်တို့ထိုးနှံရရှိဖို့အတွက်ကတနိုင်ငံလုံးထိုးနှံရရှိနိုင်ဖို့အတွက်ရောနောက်ပထမအဆင့်ကဘယ်လိုကုစားပေးအဆင့်ကအလိုက်ခုနဒီဒီ roll out plan အတိုင်းကိုသွားနိုင်ဖို့ကကာကွယ်ဆေးရဲ့ကျွန်တော်တို့စီစဉ်ကောင်ထယ်ဆောင်ရွက်မှုကနှစ်ပိုင်းကျွန်တော်တို့မာဗျူအချက်ထားပါတယ်ပထမတစ်ပိုင်းကတော့ဒီ cross border ကနေသွားဖို့ဖြစ်ပါတယ် cross border ဆိုတာအိန္ဒိယဖြစ်မယ်တရုတ်ဖြစ်မယ်နောက် time ဖြစ်မယ်အခြေခံအားဖြစ်ပေါ့နော်အဲ့ဒါကိုကျွန်တော်တို့သွားဖို့ဖြစ်ပါတယ်အဲ cross border ကိုသွားမယ်ဆိုရင်အဓိကတိုင်းသားနဲ့နိုင်ငံဒေါ်လာရေးအဖွဲ့ CDA အုပ်ချုပ်နေမြေဖြစ်တဲ့တိုင်းသားကျန်းမာရေးဌာနအဖွဲ့ CDA ကပြီးတော့မှ account ထဲပို့ဆောင်ရမယ်သူတို့အုပ်ချုပ်နေမြေရနေဒီ covid vaccine ရဲ့ဒီလူစုတွေကိုထိုးနှံပေးဖို့အတွက်ဒီချမှတ်ထားတဲ့ criteria တွေအမီတော့ကျွန်တော်တို့ပထမဒီ strategy ဖြစ်ပါတယ်ဒုတိယ strategy ကတော့ကျွန်တော်တို့ဒီရန်ကုန်လေဆိပ်ကနေပါတယ်ဆောင်ပြီးတဲ့ကိစ္စဖြစ်တယ်เนา
the cross border move နဲ့ဒီရန်ကုန်ဘက်ကနေအဲဖြတ်ဝင်လာမယ်ဆိုရင်တော့ကျွန်တော် third party UN agency ကိုပေးဖို့ရဲ့နောက်တစ်ခါထိုးနှံတဲ့နေရာမှာလည်းပဲ third party UN agency ကပဲထိုးနှံမှာဖြစ်ပါတယ်ဒီနေရာမှာကျွန်တော်တို့အဓိကအကြောင်းဆိုနေတဲ့စူးစားဆောင်ရွက်နေတဲ့ဟာကဘာလဲဆိုတော့နှစ်ပါသုံးချက်နေတဲ့ကတော့ကျွန်တော်တို့ဒီ third party UN agency ကနေပြီးတော့မှတောင်ယူထိုးနှံနေပြနေကစားကျွန်တော်တို့ဘက်ကဒီအင်အားစုဖြစ်တဲ့ဒီကျမ်းမာရေးရလူခွင့်တရားဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဒီကျွန်တော်တို့အဓိကအင်အားစုပြဆရာဝန်တွေစီဒီအမ်လောက်ထားတဲ့ဆရာဝန်တွေစီဒီအမ်လောက်ထားတဲ့ကျမ်းမာရေးဝန်ထမ်းတွေကနေပြီးတော့မှပဲဥပပေါင်းပါဝင်ပေးမှဖြစ်မယ်အတွက်ဒါကိုလည်းပဲကျွန်တော်တို့ဒါဒီ viewer တစ်ခုအနေနဲ့ကဒီထက်သားတာဖြစ်ပါတယ်ဒီလိုပူပေါင်းပါဝင်တဲ့နေရာမှာကျွန်တော်တို့တောင်းခံရမယ့်အမတ်ခံချက်နှစ်ခုရှိပါတယ်။ပထမတစ်ခုကတော့ဒီစီတင်ရလောက်ထားတဲ့ဆရာဝန်နဲ့ကျန်းမာရေးဝန်ထမ်းတွေသူ့ရဲ့လုံခြုံရေးကိုပို့လို့အမတ်ခံနိုင်တယ်။ဒါကျွန်တော်တို့ကနီးလန့်ရှာဖို့လိုပါလေတဲ့။ဒုတိယတော့ဆေးထိုးနံတဲ့လူတွေရဲ့အမတ်ခံပေးဖို့ပေါ့နော်။တော်တော်များများကစစ်ကောင်စီကလိုက်လံဖမ်းဆီးတာတွေလိုက်လံတုတ်တင်တာတွေနေနှင်းတာတွေရှိတဲ့ခါကြတော့ဒီလိုဆေးထိုးနှံတဲ့ဒီဆေးထိုးနှံလက်ခံရရှိတဲ့ဒီလိုလူတို့နဲ့ခုနဒီတချို့ဒီ CDM နဲ့အပြင်ဒီ GZ တွေကအစပေါ့နော်ကျွန်တော်တို့ဒီဘာမှခံမပြအောင်လို့ဒါကိုလည်းပဲကျွန်တော်တို့အဓိကစဉ်းစားရမယ့်အချက်လေးဖြစ်ပါတော့နော်နောက်ဆုံးတစ်ချက်အနေနဲ့ကတော့ကျွန်တော်တို့ဒီခုနမင်းကုန်းနဲ့ဆက်ဆက်လာတဲ့အကတော့ကျွန်တော်တို့ဆရာကြီးဆိုဆိုဖြေထားပြီးလားလက်ဖြစ်တွေတခုရှိတာကတော့ဒီစစ်ကောင်စီကနေတာဝန်ခံနေဖြစ်စေဆက်ဆက်နေဖြစ်စေပေါ့နော်ဒီကျွန်တော်တို့အဓိကကျန်းမာရေးဝန်ဆောင်မှုလုပ်ငန်းဆောင်ရွက်နေကမှာရေးကြီးတဲ့အချက်က community engagement နဲ့ community participation ရဲ့ community trust ရဲ့ဒါရေးကြီးပါတယ်ဒါကြောင့်မို့ဒီစစ်ကောင်စီအနေနဲ့ကနေပြီးတော့မှနာမည်ခံသည်ဖြစ်စေအကြောင်းစာသည်ဖြစ်စေဒီကကွယ်စည်းထိုးနှံမှုအပေါ်မှာဒီလူတို့ကဘလောက်ထိသူတို့အပေါ်မှာယုံကြည်မှုရှိနေလဲဒီလူတို့ရဲ့ engagement ဘလောက်ထိရှိတယ်ဆိုတာကတော့အများကြီးမေးခွန်းထုတ်စရာဖြစ်တဲ့အတွက်အဲ့လိုအခြေခံအကြောင်းရင်းအချက်အသုံးလေးချက်မှမူတည်ပြီးတော့မှပဲဒီကကွယ်စည်းထိုးနှံမှုအစီအစဉ်နဲ့မှာပြူဟာကတော့ကျွန်တော်တို့အများကြီးပဲအာဆောင်ရွက်နိုင်ဖို့တကအများကြီးဆက်ပြီးတော့မှအဖြေရီရှာရအောင်ပဲနီးလန်းနေရှာရအောင်မှဖြစ်ပါလေလို့ပဲအဖြေကြားပြီးတော့ထပ်ဆင့်ပြီးတော့မှဖြေကြားခြင်းပါလေ